อกตาຫນွေອູ້ရဲ့ຈ້ານມາຊິນທັນອ້າວແຄມມີອີຊີເຊງကိုສາຕິນໄລ່ပါတယ်မວີດໍແດປີດູອ້າວແຄມນີ້ມາເສອານາຊິນຫນွေရဲ့ມີກົງကိုປ່ຽງໆຈີຈີປີອ້າວແຄມຫນາຍຈາບູຈົນເຮົາອາລົງຈ້ານມາຊວາແນຊິນທັນຫນີຈາບູລູပါတယ်တက်ကိုလဲစော်မယ်ကက်ကိုလဲကြော်မယ်လို့ပြည်သူတွေကြွေးကြော်ခဲ့ကြတဲ့အတိုင်းကျမ်းမာမတော်လန်နိုင်မှာဖြစ်တာကြောင့်ကျမ်းမာရေးအသည့်ကျမ်းမာရေးတတိနဲ့ကိုအသက်ကိုမွေးမွေးတော့တဲ့အောင်ပွဲစီကိုရှင်လျက်နဲ့ခြေတက်ကြရအောင်ပါကိုရောစိတ်ပါအားပြည့်ကျမ်းမာနေစေဖို့မေးမြန်းလို့နဲ့မေးခွန်းနေရှိရင်ဒီစီစီလေးရအောင်ပါဖြစ်စေ PVTB ရဲ့ Messenger ဘောက်မှာဖြစ်စေ info@pvtbmyanmar.net ကိုပဲဖြစ်ဖြစ်ပေးပို့၍မေးမြန်းနိုင်ပါတယ်အရေးတော်ပါစီဂျိုတွေတို့နှလုံးယောဂါစသဖြင့်ဒီလိုယောဂါအခမ်းရှိတဲ့လူတွေအတွက်စေဝါပြက်လက်တဲ့အခါမှာဘာတွေဖြစ်နိုင်တယ်လဲဒါအင်မတန်မှအရေးကြီးတဲ့မေးခွန်းဖြစ်ပါတယ်ကျွန်တော်တို့အဲ့ဒီလိုမျိုးယောဂါအခမ်းရှိတဲ့လူတွေဟာဆိုရင်ပုံမှန်တောက်နေကြဆေးတွေမပြက်ဖို့အရေးကြီးပါတယ်အဲ့ဒီလိုပြောလို့ဆေး၄-၅ရက်တစ်ပတ်ပြက်သွားတယ်နှစ်ပတ်လောက်ပြက်သွားတယ်အတန်းတည်းရှိမှလားစသဖြင့်အရင်စိုးရင်ကြောင်းကြပူပင်အောင်ပြောတာတော့မဟုတ်ဘူးသို့တော်လည်းပဲဒီဆေးတွေကိုပုံမှန်တောက်နေကြအချိန်မှာပုံမှန်တောက်နေဖို့အရေးကြီးတယ်ဆိုတော့တည်င်းစကားကိုပါချင်တာဖြစ်ပါတယ်ဒီနေ့လိုခက်ကြက်ကြီးကာလမှာစီးတို့သွေးတို့နှလုံးနာတာရှည်ယောဂအခမ်းရှိတဲ့လူတွေရဲ့ကျန်းမာရေးဆောက်ရှောက်မှုအင်မတန်မှကျွန်တော်တို့လိုအပ်တဲ့အရေးကြီးတယ်ဝိညာဉ်ရှင်ကိုယ်တိုင်ကခုခုဆောက်ရှောက်ဖို့လိုသလိုမိသားစုအတိုင်းအဝိုင်းကလည်းဆောက်ရှောက်ပံ့ပိုးဖို့အင်မတန်မှအရေးကြီးတယ်ဒီကာလမှာကြားနေရတာကတချို့ကမိမိလုံခြုံရေးကြောင့်ရှောင်တိန်ရတယ်တချို့ကစစ်ဖြစ်လို့ထွက်ပြေးရတယ်တချို့ကပဋိပက္ခတွေဖြစ်လို့မီးရှို့လို့ရွာတွေကနေမိကိုအိမ်တွေကနေထွက်ပြေးကြရတယ်အဲ့ဒီကမှခုနကယောဂအခမ်းရှိတဲ့လူတွေဟာဆေးတွေမပါတာတော့ဆေးတွေမတောက်ဖြစ်ဘူးအဲ့ကြတော့တွေးတိုးယောဂါရှိရတဲ့လူကတွေးတွေတိုးနေတယ်စီးကျိုယောဂါရှိရတဲ့လူကစီးကျိုတက်နေတယ်စသဖြင့်ဒါတွေကိုခံစားရတာကိုတွေ့မြင်ရတယ်ဒါကြောင့်မို့လို့အကြံပြုချင်တာကအကယ်၍ဒီယောဂါအခမ်းရှိတဲ့လူတွေဟာအချိန်ချင်းမှဒီလိုမျိုးရှောင်တိန်နိုင်ရတယ်ဆိုတဲ့အခြေအနေဖြစ်လာနိုင်တယ်ဆိုတာကိုကြိုတင်တွက်ဆပြီးတော့ကိုယ်မှရှိတဲ့ငွေကြေးအတိုင်းအတာလေးနဲ့တပတ်တန်ဒီဆယ်ရက်တန်ဒီတလတန်ဒီစေဝါလေးတွေကိုစုဆောင်းပြီးတော့မိမိနဲ့မကွာထားရဖို့အင်မတန်မှအရေးကြီးတယ်ဆိုတာကိုအကြံပြုလိုတယ်။ကိုယ်နဲ့လည်းမကွာဘူး။အဘယ်ဆိုတခါတလေအရေးပေါ်ပြေးရတယ်လွှားရတယ်အခြေအနေရှောင်တိန်ရတဲ့အခြေအနေမှာဆေးတွေမေ့ကျန်ခဲ့တာရှိတယ်။ဒါကြောင့်မလို့ကိုယ်အမြဲတမ်းသွားမယ်ဆိုတဲ့အိတ်တိတ်အိတ်ထဲမှာအဲ့ဒီစေဝါတွေကိုတောက်နေကြဆေးတွေအတုံးဆောင်တွေကိုအမြဲတမ်းပြင်ဆင်ထားဖို့လိုတယ်။ဘာဖြစ်လို့လဲဆိုတော့ခုကျွန်တော်တို့နိုင်ငံမှာဒေတာတော်တော်များများမှာတိုက်ပွဲတွေဖြစ်နေတယ်ပဋိပက္ခတွေဖြစ်နေတဲ့အတွက်မိမိနေအိမ်မိမိနေရက်ကိုစွန့်ခွာရတယ်တချို့ကျတော့ကိုယ့်ရဲ့လုံခြုံရေးကြောင့်မိမိအိမ်အနေခတကနတင်းရှောင်ကြရတဲ့အခြေအနေတွေဖြစ်နေကြတယ်ဒါကြောင့်မို့လို့ဒီအခြေအနေမဖြစ်သေးတဲ့ဒေတာကလူတွေဟာလည်းပဲဖြစ်လာနိုင်ခြင်းရှိတယ်ဆိုတာကိုကြိုတွေးပြီးတော့ကြိုတင်ပြင်ဆင်ဖို့လိုတယ်အကယ်၍တိန့်ဆောင်နေရတဲ့လူတွေကလည်းပဲအကယ်၍ကိုရောက်ရှိတဲ့နေရာမှာဒီဆေးဝါးတွေကိုတောက်လို့ရအောင်စူးစမ်းပြီးတော့ရှာဖွေဒါမှမဟုတ်အကူအညီတောင်းဖို့လိုပါတယ်။ဒါကြောင့်မလို့အကယ်၍ကျွန်တော်တို့ဒီလက်ရှိအခြေအနေမှာစစ်ဘေးရှောင်ရတဲ့လူတွေပဲဖြစ်ဖြစ်ကိုယ့်ရဲ့အိမ်ကနေတိန့်ဆောင်လာသည်ဖြစ်ဖြစ်ကူညီပံ့ပိုးလိုတဲ့ကျွန်တော်တို့ရဲ့ပြည်သူတွေဟာဒီလိုဆေးဝါးတွေကိုထောက်ပံ့ကူညီပေးနိုင်ရင်တော့အင်မတန်မှကောင်းပါတယ်။နောက်အဲ့လိုရောဂါခံရှိတဲ့လူတွေဟာလည်းပဲတက်နိုင်တဲ့လောက်ကိုယ့်ရဲ့စားတောက်နေထိုင်မှုပုံစံကိုစူးစမ်းပြီးတော့ပြင်ဆင်ပြီးတော့နေဖို့လိုတယ်။ဒါပေမဲ့ရှောင်းလေတိမ့်နေရတဲ့ကာလမှာအငန်လျှော့ဖို့အချိုလျှော့ဖို့ဆက်တဲ့ဖြစ်ဒီလိုကြီးပြောဖို့ဆိုတာတိတ်တော့မလွယ်ပါဘူး။ရှိတာနဲ့စားရတယ်အသက်ရှင်အောင်မနေစူးစမ်းနေရတဲ့အချိန်မှာသို့တော်လည်းပဲတက်နိုင်တဲ့လောက်မိမိကျန်းမာရေးကိုဂရုစိုက်ရမယ်။မိမိကျန်းမာမှအခြားလူကိုလည်းကိုကကုညီပံ့ပိုးနိုင်မှာဖြစ်ပါလေအနှစ်ချုပ်ပြောမယ်ဆိုရင်အကယ်၍ယောဂအခမ်းရှိတဲ့လူတွေအနေနဲ့မိမိတောင်းနေကြဆေးဝါးဒီကိုတက်နိုင်တဲ့လောက်ဝယ်ယူစုဆောင်းထားပြီးတော့ကိုယ်နဲ့မကွာတည်နိုင်အောင်ငြင်းတန်းပြင်ဆင်ထားဖို့အရေးကြီးပါတယ်